ဒီနေ့တင်ပြပေးသွားမှာကတော့မီခလုံး2 gan 2 socket ခလုံးနှစ်ခုပလက်ပေါင်းနှစ်ပေါင်းအဲ့ဒါဘယ်လိုဆင်မလဲဆိုတာကိုတင်ပြသွားမှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါဦး Hi အားလုံးပဲမင်္ဂလာပါ Take Uni YouTube Channel ကနေຫນွေထွေးစွာကြိုဆိုပါတယ်ဒီမှာမီခလုတ်လေးတစ်ခုရှိပါတယ်ဒီခလုတ်မျိုးစားတော့ပလက်ပေါင်းနှစ်ပေါင်းရဲ့ခလုတ်နှစ်ခုပါတဲ့အမျိုးအစားဖြစ်ပါတယ်ဒီခလုတ်နှစ်ခုကိုတစ်ခုကိုကျွန်တော်တို့ကပလက်ပေါင်းအတွက်သုံးမယ်နောက်တစ်ခုကျတော့ကျွန်တော်မီဒီအတွက်အသုံးပြုမှာဖြစ်ပါတယ်အဲ့ဒါဘယ်လိုသက်ဆင်ရမလဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်ဒါ KGL တစ်စိတ်ဖြစ်ပါတယ်ဒီအနောက်မှာရေးထားတာကတော့10 ampere 250 volt လို့ရေးထားပါတယ်10 ampere 150 volt ဖြစ်ပါတယ်ဒီနားမှာဘာတွေရေးထားလဲဆိုတော့ဒီမှာ line 1ပြီးတော့ line ဆိုပြီးတော့ရေးထားတာတွေ့ရပါတယ်ပြီးဒီဘက်မှာ line ပြီးတော့ neutral လို့ရေးထားတာကိုတွေ့ရပါတယ်ဒီအောက်ဘက်မှာလည်းတူပါပဲဒီအောက်မှာကျတော့ line 1ပြီး line ဆိုပြီးတော့ရေးထားတာကိုတွေ့ရပါတယ်ဒါကျိုးတွေဘယ်လိုတက်ဆင်ရမလဲဆိုတာကိုဆက်ပြီးတော့တင်ပြသွားမှာဖြစ်ပါတယ်ကျွန်တော်ဒီကျိုးလေးကိုတော့ line ကျိုး AC အဝင်ကျိုးအနေနဲ့အသုံးပြုမှာဖြစ်ပါတယ်ကျွန်တော်စကူလေးတွေဖြုတ်ထားလိုက်ပါမယ်ကျိုးတက်ဆင်လို့ရအောင်ကျွန်တော်စကူလေးတွေနည်းလေးဖြုတ်ထားလိုက်ပါမယ်ဒီအညိုဒီမှာ AC အဝင်ကျိုးနဲ့ချောင်းရှိပါတယ်ဒီတစ်ချောင်းကိုတော့ဒီအပြာရောင်တစ်ချောင်းကိုတော့ကျွန်တော်တို့ line လို့သဘောထားလိုက်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ line ကျိုးကိုဒီ line 1မှာတက်လိုက်မှာဖြစ်ပါတယ်ပြီးရင်ဒီဘက်ကကြံတဲ့နောက်တစ်ချောင်းအညိုတစ်ချောင်းတော့ကျွန်တော် neutral လို့တတ်မှတ်လိုက်မှာဖြစ်ပါတယ် neutral ကိုတော့ကျွန်တော် n မှာတက်ဆင်ပေးလိုက်မှာဖြစ်ပါတယ် n လို့ရေးထားနေမှာတက်ဆင်ပေးလိုက်မှာဖြစ်ပါတယ်line 1မှာ line ဝင်ပေးလိုက်ပါတယ်ပြီးရင် neutral မှာ neutral တစ်ချောင်းဝင်ထားပေးလိုက်တာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့မီဒီကိုသွားမယ်ကြိုးကိုကျွန်တော်တက်ဆင်ပေးမှာဖြစ်ပါတယ်ကျွန်တော်မီဒီအထိုင်မှာကြိုးလေးတက်ဆင်ပေးလိုက်ပါမယ်
မီဒီကိုသွားမဲ့တစားကိုတော့ဒီအောက်ခလုတ်ရဲ့ line မှာတက်ဆင်ပေးလိုက်မှာဖြစ်ပါတယ်ပြီးရင်မီဒီကိုသွားမဲ့နောက်တစ်ချောင်းဆိုတော့ကျွန်တော် neutral မှာတက်ဆင်ပေးလိုက်မှာဖြစ်ပါတယ်ဒီတစ်ချောင်းနဲ့အတူတက်ဆင်ပေးမှာဖြစ်ပါတယ်ဒီတစ်ချောင်းကိုကျွန်တော်ပူပေးလိုက်မှာဖြစ်ပါတယ် AC ကဝင်လာမဲ့ neutral နဲ့ midi ကိုသွားမဲ့ neutral ကိုကျွန်တော်ပူပေးလိုက်မှာဖြစ်ပါတယ်ပြီးတော့ပြန်ပြီးတော့ဒီနောက်မှာပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်ရဲနေအောင်တက်ဆင်ပေးရမှာဖြစ်ပါတယ်ပြီးဆိုရင်ကျွန်တော်တို့ကျိုးကိုလူပင်ကူးပေးရမှာဖြစ်ပါတယ်လူပင်ကိုဘယ်လိုကူးရမလဲဆိုရင်ဒီ line 1ကနေဒီဘက် line 1ကိုတစ်ချောင်းကူးပေးရမှာဖြစ်ပါတယ်ပြီးရင်ဒီ line ကနေဒီဘက် plug ပေါက်ကိုသွားမဲ့ line ကိုတစ်ချောင်းကူးပေးရမှာဖြစ်ပါတယ်လူပင်နှစ်ချောင်းလိုပါတယ်ကျိုးဒီလိုကျွန်တော်ဖြတ်ပြီးတော့သုံးမှာဖြစ်ပါတယ်မိကြွားတော့မတူမရှိလေဖြတ်ပြရမှာဖြစ်ပါတယ်နောက်ဒီလောက်လေးထားပြီးတော့ဖြတ်လိုက်မှာဖြစ်ပါတယ်ဒီဘက်တစ်ချောင်းဖြတ်ပေးမယ်ပြီးတော့ဒီဘက်ကိုလာမဲ့တစ်ချောင်းဖြတ်ပြရမှာဖြစ်ပါတယ်ဒီဘက်ကကြတော့ဒီဘက်ကိုလာမဲ့တစ်ချောင်းဖြစ်ပါတယ်ဒီလောက်လေးဖြတ်ပြလာမှာဖြစ်ပါတယ်ပထမဦးဆုံးဒီ line 1ကနေ line 1ကိုသွားမယ်ကျိုးကိုဆက်ပြီးလိုက်မှာဖြစ်ပါတယ်လိုကျိုးတူလေးနဲ့ချောင်းဖြတ်ထားလိုက်မှာဖြစ်ပါတယ်ပြီးရင်ဒီချောင်းကိုကျွန်တော်တို့ line 1ကနေ line 1ကိုသွားမှာဖြစ်ပါတယ်ဒီနာက line 1လေးကိုခဏလေးပြန်ဖြုတ်လိုက်မှာဖြစ်ပါတယ်ကျွန်တော်ဒီ line 1ကိုခဏလေးပြန်ဖြုတ်လိုက်မှာဖြစ်ပါတယ်ပြီးရင်ဒီ line 1နဲ့ဒီတော့နိုင်ကျိုးကျွန်တော်ဒီနားမှာပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်လူပင်ဆက်မဲ့ကျိုးနဲ့ပူးပြီးတော့ဒီမှာပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်ပြီးနက်နဲ့စကူလေးနဲ့အသေးချာကြပ်ပေးရမှာဖြစ်ပါတယ်နည်းနေအောင်ကြပ်ပေးရမှာဖြစ်ပါတယ်မြဲလောက်ပြီဆိုရင်ကျွန်တော်ဒီဘက်ကို line ဒီအပေါ်ဒါခလုတ်ဖြစ်ပါလေပေါ့နော်ဒါဒီနှစ်ခုကခလုတ်ဖြစ်တယ်
line 1ကနေ line 1ကိုကျွန်တော် looping ကူးပေးရမှာဖြစ်ပါတယ်ကျွန်တော် looping ကူးထားပေးလိုက်ပါပြီပြီးရင်နောက်တစ်ချောင်းတော့ဒီ line 1ကနေ line 1ကို looping ကူးပါပြီဆိုတော့ဒီခလုတ် line ကနေဒီဘက်ကိုလာမယ် looping တစ်ချောင်းထပ်ပြီးတော့ကူးပေးရမှာဖြစ်ပါတယ်ဒီစပူလေးနဲ့တက်စီပေးလိုက်မှာဖြစ်ပါတယ်ကျွန်တော်ဒီမှာတက်ပြီးတော့စပူလေးကိုကြပ်ပေးလိုက်မှာဖြစ်ပါတယ်နောက်ပြီးဆိုရင်ကျွန်တော်တို့ဒီဘက်ကို line ဘက်ကို clip ကိုသွားမဲ့ line ဘက်ကို looping ကူးပေးရမှာဖြစ်ပါတယ်ပြီးတော့ဒီနေ့ဆွဲကြည့်မှာဖြစ်ပါတယ်ခိုင်ပြီလားဆိုတာကိုဆွဲကြည့်မှာဖြစ်ပါတယ်လောက်ဆိုရလောက်ပြီဖြစ်ပါတယ်ဆိုတော့ဒါကတော့ AC ကနေလာမဲ့ကျိုးနှစ်ချောင်းဖြစ်ပါတယ်တစ်ချောင်းကဒီဘက် line 1ကိုဝင်သွားပါတယ်တစ်ချောင်းကတော့ neutral ဒီဘက်ကို plug ပေါက်ရဲ့ neutral ကိုလာတာဖြစ်ပါတယ်ခလုတ်အပေါ်တစ်ခုကတော့ကျွန်တော်တို့ plug ပေါက်အတွက်သုံးမယ်အောက်ကခလုတ်အစားတော့ MIDI အတွက်သုံးမှာဖြစ်ပါတယ် AC မီကဒီကနေခလုတ်ကနေလာမယ်ဒီမှာ line 1ကိုဝင်မယ်နောက်ခလုတ်ဖွင့်လာပြီး L ကနေဒီဘက် L ကို looping နဲ့ကူးလာမှာဖြစ်ပါတယ်နောက်ခလုတ်ပိတ်ထားလိုက်ရင်တော့ဒီနားမှာအဆက်တွေပြတ်တောက်နေမှာဖြစ်ပါတယ်ဒါတော့ MIDI ကိုသွားမဲ့ကျိုးနှစ်ချောင်းဖြစ်ပါတယ်တစ်ချောင်းကတော့ဒီမှာခလုတ်ရဲ့ L မှာဆက်ထားပေးလိုက်ပါတယ်တစ်ချောင်းကိုတော့ကျွန်တော်တို့ plug ပေါက်ရဲ့ neutral မှာတက်ဆင်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ဒီနားမှာ AC ကနေဝင်မဲ့ neutral ရဲ့ MIDI ကိုသွားမဲ့ neutral ရဲ့ဒီနားမှာ neutral မှာလာပြီးတော့ပေါင်းထားတာဖြစ်ပါတယ်ကျွန်တော်တို့မီးကြိုးတွေဆင်တဲ့အခါမှာ AC မီးကြိုးတွေဆင်တဲ့အခါမှာအဓိက line နဲ့ neutral ပဲရှိပါတယ်ဒီမှာ AC ကနေဝင်မဲ့ neutral ရဲ့ MIDI ကိုသွားမဲ့ neutral ရဲ့ဒီနားမှာပူးပြီးတော့ဒီမှာဆက်ထားပေးလိုက်တာဖြစ်ပါတယ်ဒီဘက်ချမ်းကတော့ plug ပေါက်အချမ်းဖြစ်ပါတယ်ပြီးရင် AC ကနေလာမဲ့ line ကြိုးကိုကျွန်တော်ဒီမှာလာပြီးတော့တက်ဆင်ပေးလိုက်တာဖြစ်ပါတယ်အဲဒီကနေကျွန်တော်ဒီအောက်ဘက်ခလုတ်ကို looping ကူးထားပေးတာဖြစ်ပါတယ်ပြီးရင်ဒီခလုတ်ကနေတဆင်းဒီ plug ပေါက်ရဲ့ line ကိုလည်း looping ကူးထားပေးတာဖြစ်ပါတယ်ဒါလို့ဆိုသဘောပေါက်မယ်နားလည်မယ်လို့ယူဆပါတယ်နောက်ဆုံးဒီလိုပုံစံလေးရလာမှာဖြစ်ပါတယ်ဒီဘက်ချမ်းတော့ plug ပေါက်ချမ်းဖြစ်ပါတယ်ဒီဘက်ချမ်းတော့ခလုတ်1 2ဖြစ်ပါတယ်အပေါ်တစ်ခုရဲ့အောက်တစ်ခုရဲ့ခလုတ်နှစ်ခုပါတာဖြစ်ပါတယ်ကျွန်တော်အရှိတ်ဘက်ကိုလာလိုက်မယ်ဆိုရင်ဒီလိုပုံစံလေးဖြစ်မှာဖြစ်ပါတယ်ဒါကတော့အပေါ်ခလုတ်ဖြစ်ပြီးတော့ဒါအောက်ခလုတ်ဖြစ်ပါတယ်ဒီအပေါ်ခလုတ်ကိုတော့ကျွန်တော် plug ပေါက်အတွက်သုံးမှာဖြစ်ပြီးတော့ဒီအောက်ခလုတ်ကိုတော့ကျွန်တော် MIDI အတွက်သုံးမှာဖြစ်ပါတယ်ဒါကိုကျွန်တော်တို့မိပုံမှာမိကြိုးလေးထိုးပြီးတော့စမ်းကြည့်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ MIDI မှာဒီ MIDI အထိုင်မှာ MIDI လေးတက်ဆင်လိုက်မှာဖြစ်ပါတယ်ကျွန်တော် MIDI လေးတက်ဆင်လိုက်ပါပြီပြီးရင်ကျွန်တော်ဒီ AC အဝင်ကိုတော့ကျွန်တော်
AC ပလက်ပေါက်မှာကျွန်တော်ချိတ်ဆက်ပေးလိုက်မှာဖြစ်ပါတယ်ဒီကျွန်တော်မီခလုတ်လေးဖွင့်ကြည့်မှာဖြစ်ပါတယ်ဒီအောက်ကမီဒီခလုတ်ကိုဖွင့်ကြည့်မှာဖြစ်ပါတယ်မီဒီလေးလင်းလာပြီဖြစ်ပါတယ်ကျွန်တော်မီဒီလေးပြန်ပိတ်လိုက်ပါမယ်ဒီပေါ်ကပလက်ပေါက်ကိုမီးဖွင့်ကြည့်မှာဖြစ်ပါတယ်ကျွန်တော်မဖွင့်ခင်မှာဒီ AC မှာမီးရောက်နေလားဆိုတာကိုကျွန်တော် tester လေးနဲ့စမ်းကြည့်မှာဖြစ်ပါတယ်ဒီဘက်အပေါက်မှာတော့မီးရောက်နေပါတယ်ညာဘက်မှာတော့မရောက်ပါဘူးဒီအောက်အပေါက်ကိုလည်းထိုးကြည့်မှာဖြစ်ပါတယ်ဒီဘက်အပေါက်မှာတော့ tester မီးလေးလင်းနေပါတယ်ကျွန်တော်ခလုတ်လေးဖွင့်ကြည့်မှာဖြစ်ပါတယ်ဒီဘက်လည်းမီးရောက်တယ်ညာဘက်တော့မီးမရောက်ပါဘူးကျွန်တော်မီခလုတ်လေးပြန်ပိတ်လိုက်ပါမယ် tester နဲ့စမ်းကြည့်တာတော့ဒီဘက်အပေါက်တွေကတော့မီးရောက်တာကိုတွေ့ရပါတယ်ဖုံးအားလေးတွင်းကြည့်မှာဖြစ်ပါတယ်ပြီးကျွန်တော်ဖုံးကိုကျိုးထိုးလိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီခလုတ်ဖွင့်ကြည့်မှာဖြစ်ပါတယ်ဖုံးအားဝင်လာပြီဖြစ်ပါတယ်တော့ပြန်ပိတ်ကြည့်ပါမယ်ဒီမှာဘက်ထရီအားဝင်တာကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်မီခလုတ်လေးပြန်ပိတ်လိုက်ပါမယ်ဒီမှာအားမဝင်တော့ပါဘူးမီခလုတ်ပြန်ဖွင့်ပြမယ်နောက်တစ်ချိန်စမ်းပြမှာဖြစ်ပါတယ်မီခလုတ်လေးပြန်ဖွင့်လိုက်ပါမယ်ဒီမှာဖုံးအားဝင်တဲ့ဆိုင်းပြနေပါတယ်ဒီအပေါ်ခလုတ်ကတော့ဒီပလက်ပေါက်အတွက်ဖြစ်ပါတယ်ဒီအောက်ခလုတ်ကြတော့မီဒီအတွက်ဖြစ်ပါတယ်မီခလုတ်ဖွင့်ကြည့်မှာဖြစ်ပါတယ်ပိတ်လိုက်ပါပြီလာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေတငယ်ချင်းများအားလုံးဒီ2 GAN 2 socket ပလက်ပေါက်နှစ်ပေါက်ရဲ့ခလုတ်နှစ်ခုရဲ့မီခလုတ်ဘယ်လိုတက်ဆင်ရမလဲဆိုတာကိုနားလည်သဘောပေါက်လောက်ပြီလို့ယူဆပါတယ်ကြောင်းမီးလေးပြန်ပြီးတော့ပိတ်လိုက်ပါမယ်